ဖះကျန်းတဲ့ပတ်သက်ပြီးတော့မှအတိတ်တန်နေဝင်ကြည့်ရဲဆိုပေမဲ့အတိတ်တန်ကအထမမြောက်ဘူးမအောင်မြင်ဘူးအတိတ်တန်ပြတ်သွားရဲဆိုရလူတွေအတွက်လီနိုဒီနေ့ share လေးတစ်ခုလုပ်ပေးချင်ပါတယ်အားလုံးပဲမင်္ဂလာပါချာရပိုင်လီနိုကလီနိုဖြစ်ပါတယ်လီနိုဒီနေ့ကကြတော့ဒီတိတ်တန်နေဝင်တဲ့ချိန်မျိုးမှာပေါ့နော်ဘယ်တော့မှတိတ်တန်မအောင်သွားဘူးဆိုရလူမျိုးတွေအတွက်အတိတ်တန်လုပ်ဖို့အလွယ်ကူဆုံးနဲ့အယုရှင်ဆုံးနည်းလမ်းတစ်ခုလေးကိုပြပြပေးချင်လို့ဖြစ်ပါတယ်ပထမဆုံးနည်းလမ်းကကြတော့ဖြည်းဖြည်းချင်းစီသွားပါဘယ်လိုမျိုးလဲလို့ပြောလို့ရှိရင်ကိုကဆက်စချင်းတိတ်တန်ဝင်နေတဲ့ကိုကတစ်လတော့3လတော့ဝင်လိုက်မယ်ဆိုလို့ရှိရင်ကိုအတွက်အခက်အခဲဖြစ်နိုင်ပါတယ်ကိုကအတိတ်တန်မအောင်ဘူးပြောရလို့ရှိရင်ကိုကတိတ်တန်ဝင်နေကြလူလည်းမဟုတ်ဘူးဆိုလို့ရှိရင်အကောင်းဆုံးနည်းလမ်းကတော့3-5စနစ်ဖြစ်ပါတယ်လီနိုလုတ်တဲ့နည်းလမ်းတစ်ခုပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်3-5စနစ်ဆိုပြီးတော့နာမည်ပေးထားတယ်ပထမဆုံး3ရက် challenge ခေါ်တာမျိုး3ရက်အတိတ်တန်ဝင်တာမျိုးလေးကိုလုပ်ကြည့်ပါပြီးတော့လို့ရှိရင်တော့9ရက်ကနေပြီးတော့မှ9ရက်ပြောင်းချင်လို့ရတယ်ဒါပေမဲ့9ရက်ကနေ9ရက်ဆိုလို့ရှိရင်အရန်လို့ပြောင်းလေ challenge ဆိုပြီးတော့မှလည်းကြီးမမဖြစ်တယ်လို့အတိတ်တန်အနေနဲ့လည်းကိုယ်စိတ်ထဲမှာအတိတ်တန်ဝင်နေရလို့မခံစားရတဲ့အတွက်ကြောင့်မလို့12ရက်ဆိုပြီးတော့မှပေါ့နော်လီနိုကတော့အလုပ်ပုံစံလေးသွားပါတယ်အကယ်၍ကိုကဖြည်းဖြည်းချင်းပြီးသွားခြင်းနဲ့လီနိုထပ်ပို့ပြောင်းမှလည်းဖြည်းဖြည်းလေးသွားခြင်းနဲ့ဆိုလို့ရှိရင်3ရက်5ရက်9ရက်9ရက်အဲ့လိုမျိုး2ရက်စီတိုးပြီးသွားတော့မှအတိတ်တန်ဝင်ကြည့်ပါပထမဆုံးအတိတ်တန်ဝင်တဲ့အခါမှာအတိတ်ကတော့တန်းဝင်လိုက်တာမျိုးမဟုတ်ဘဲနဲ့ဩဃာတာကြောရိုးကနေပြီးတော့မှတဏ္ဍကုံ3မှတီတီအထီကို3ရက်တိအချိန်မှန်ပေါ့နော်9နာရီဆိုရင်9နာရီ10နာရီဆိုရင်10နာရီဒါမှမဟုတ်လို့ရှိရင်လည်းနိုးချင်းသမင်းမစားရသေးခင်ပဲဖြစ်ဖြစ်အဲ့လိုမျိုးမှာ8-9နာရီပို့တော့ညအိယာဝင်ကနေမှာပဲဖြစ်ဖြစ်ဩဃာတာကြောရိုးကနေပြီးတော့မှဒါတဏ္ဍကုံ3မှတည်တဲ့တီကို8-9နိုင်ဖို့အတွက်ကို3ရက်တိအရင်ဖျားကိုမှန်မှန်8-9ကြည့်ပါ3ရက်တိ8-9ကြည့်ပြီးသွားတဲ့အချိန်မှာကိုကအဆင်ပြေတယ်ကိုအနေနဲ့လည်းဖျား8-9ရတာကဒါ3ရက်လုံးရက်မှန်သွားတယ်ဆိုလို့ရှိရင်ဒါလေးထဲမှာတရက်နားချင်နားလို့ရရဲမနာဘဲနဲ့စလိုက်လို့ချင်လည်းရရဲဘယ်လိုမျိုးလဲဆိုတော့နောက်ထပ်9ရက်ကိုယ့်ရဲ့စိတ်ကိုပြန်ပြီး challenge ခေါ်ပါဆိုတော့9ရက်ပြီးသွားလို့ရှိရဲဒါလီနိုကတော့12ရက်ဆိုပြီးတော့မှသွားလိုက်တာမျိုးပေါ့နော်ဆိုတော့ကိုက9ရက်ပြီးသွားချင်း9ရက်သွားခြင်းလည်းရတယ်9ရက်သွားခြင်းလည်းရတယ်အဲ့လိုမျိုးပုံစံလေးနဲ့ဩဃာတာကြောချိုးကနေပြီးတော့တရကုံ3ပါးချီကိုအရင် try ကြည့်စီချင်ပါတယ်စူးစမ်းကြည့်စီချင်တယ်ဘာလို့လဲဆိုတော့စားလာတဲ့ကိုကပထန်းနေရွတ်မယ်တို့ပတိရေ15ဘက်လောက်ကြီးစိမ့်မယ်တို့ကကြတော့ like အဲ့ဒါကြီးကကိုဖိအားအရန်ပေးရတဲ့တူပဲတရားမထိုင်ဘူးလေဆိုရဲကလေးတယောက်ကိုလည်းတစ်ခါထိုင်10မိနစ်တန်ထိုင်မှလို့တင်နေလို့မရတယ်လို့ဟိုနောက်ဆုံးအားကစားမှတော့မှအခုမှစပြီးတော့ကစားတဲ့လူတယောက်ကို professional တယောက်လိုမျိုးသိရမလားplank ထောက်တဲ့ဟာလေးကိုကွာဒီလားစက္ကန့်30ကနေစမထောက်ခိုင်းမင်းနဲ့3မိနစ်လောက်ကိုတထောက်ခိုင်းလို့မရဘူးလीနော်ဆိုတော့practice make perfect ဖြစ်တဲ့အတွက်ကြောင့်မလို့နေ့တိုင်းဖျားချက်ကိုခြင်းနေဆိုလို့ရှိရင်တော့ဖြည်းဖြည်းလေးနဲ့မှန်လေးနဲ့အကျင့်ရအောင်လို့သွားစီချင်ပါတယ် habits တွေဆိုတာလုပ်ယူလို့ရတယ်။နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်အတိတ်ထန်နဲ့စပြီးတော့မှဝင်တဲ့အချိန်မှာကိုကတခါတလဆိုပြီးမှလောဘနဲ့မဝင်ပါနဲ့အယိုးဆုံးပထန်းဆိုလို့ရှိရင်လည်းပထန်းကိုငါ3ရက်တိငါလို့ရှိရင်လည်း3ရက်တိမပြတ်ပူဇော်မယ်ဆိုတဲ့စိတ်ထားနဲ့3ရက်အတိတ်ထန်ယူကြည့်ပါ3ရက်တိတဲ့အောင်သွားပြီဆိုလို့ရှိရင်9ရက်တိတဲ့ယူကြည့်ပါ9ရက်တိတဲ့အောင်သွားပြီဆိုလို့ရှိရင်9ရက်နဲ့9ရက်အဲ့လိုမျိုးဖြည်းဖြည်းချင်းစီတိတဲ့ယူသွားပေးမယ်ဆိုလို့ရှိရင်ကိုက3ရက်ကနေပြီးတော့မှ9ရက်ဆိုတော့ကိုကဘယ်လိုဖြစ်သွားပြီလဲဆိုလို့ရှိရင်10ရက်ဖြစ်သွားပြီဆိုတော့တဖြည်းဖြည်းနဲ့ဇက်တိုက်ရွတ်လာတယ်ဆိုတဲ့အရာကအကျင့်လေးတစ်ခုဖြစ်သွားတဲ့အချိန်မှာဖျားမရှိခိုးပဲနဲ့မနေနိုင်တာမျိုးဖျားမရှိခိုးပဲနဲ့မအိပ်ပျော်တာမျိုးကိုယ့်ရဲ့စိတ်ထဲမှာဒီအရာဒီ habits တစ်ခုလိုဖြစ်သွားပြီဖြစ်တဲ့အကြောင်းမလို့အနည်းဆုံးတော့စိတ်ထဲမှာဒါဖျားကြားနဲ့ပတ်သက်ပြီးတော့မှဂုံတော်တစ်ခုကိုရွတ်ပွားလိုက်တာမျိုးပဲဖြစ်အကျင့်တစ်ခုရသွားပါလိမ့်မယ်ဘယ်အရာမဆိုလှုပ်ယူလို့ရှိရပါတယ်ဒါပေမဲ့လှုပ်ယူတဲ့အချိန်မှာအတင်းချက်ကြီးနဲ့အခုရမှရမယ်တော့တင်မလားဘုန်းကြီးကငါ့ကို3လတိတ်တန်ယူခိုင်းလိုက်တာအခုချင်း3လတိတ်တန်လုပ်မယ်တော့ဆိုပြီးတော့မှအတိတ်တန်ပြတ်သွားတဲ့အခါမှာဘာမဟုတ်တဲ့ဝိညာဉ်တွေကိုမပလိမ့်ပါနဲ့ကိုပလိမ့်ပါဝိညာဉ်နေလို့လည်းမဟုတ်ဘူးဘာအနောက်ရှက်ကြောင်းမှလည်းဘာအနောက်ရှက်ဆိုဘာအနောက်ရှက်ကြောင်းမှဒီဒိတ်တန်ပြတ်သွားတာမဟုတ်ပါဘူးကိုကြောင့်မလို့ပြတ်သွားတာပါဆိုတော့အဲ့တကြောင်းမလို့ကိုရဲ့စိတ်ကိုနိုင်အောင်ထိန်းနိုင်ဖို့အတွက်ဆိုလို့ရှိရင်ဘသူတွေပဲလာပြီးတော့နှောက်ရှက်တယ်လို့ပြောကိုစိတ်ကိုနိုင်နေဆိုလို့ရှိရင်ဒိတ်တန်အောင်မှာပါအဲ့တကြောင်းမလို့အကောင်းဆုံးအနေနဲ့အကြံပေးချင်တာကတော့3ရက်5ရက်9ရက်ပြီးတော့လို့ရှိရင်3ရက်5ရက်9ရက်9ရက်12ရက်ပေါ့နော်အဲ့လိုပုံစံလေးနဲ့သွားကြည့်ပါပတိစိတ်မယ်ဆိုလို့ရှိရင်လည်းပတိတစ်ပတ်ပေါ့နော်ပတိတစ်ပတ်ကိုဒါ3ရက်
အရင်စိတ်ကြည့်9ရက်အရင်စိတ်ကြည့်အဲ့ရနေမှာပတိတစ်ဘက်ကိုတစ်လားစိတ်နိုင်သွားပြီဆိုတဲ့အခါကျတော့မှနောက်ထပ်ပတိ3ဘက်ကို3ရက်5ရက်အဲ့လိုမျိုးပုံစံမျိုးလေးနဲ့လေ့ကျင့်သွားမယ်ဆိုလို့ရှိရင်အဲ့လိုပုံစံမျိုးလေးနဲ့အတိတ်တံကိုဖြည်းဖြည်းချင်းစီရက်တိုးပြီးယူသွားမယ်ဆိုလို့ရှိရင်ပို့ပြီးသွားတော့မှအတိတ်တံပေါ်မှာလည်းစိတ်ပါလက်ပါနဲ့ဒါကုသိုလ်လည်းပြုနိုင်တဲ့အပြင်ကိုမှအတိတ်တံကပြတ်တာတွေအတိတ်တံမအောင်တာတွေဖြစ်လာနိုင်ခြေကလည်းနေသွားမှာပါဒါဒီဘာမှမဟုတ်ပါဘူးကိုယ့်ရဲ့စိတ်ကိုနိုင်အောင်လို့ကုစားနေတစ်မျိုးဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့စိတ်ကိုဒီလိုပုံစံမျိုးလေးနဲ့ဒါ discipline ရှိလေးနဲ့ပေါ့နော်ဖျားတရားလေးကိုလှုပ်ဖို့တော့ကိုတော့အကြံပေးချင်ပါတယ်ဒီလိုကိုယ်တိုင်လေးဒီလိုပုံစံမျိုးလေးပဲတုံးတာပေါ့နော်ဆိုတော့ဒေတံဝင်ရမယ်ဆိုတဲ့အချိန်မှာတစ်လားဒေတံ3လဒေတံနေတမ်းမြော်မယူလိုက်ဘူးမယူဘဲနဲ့ဒါတို့ဆိုလို့ရှိရကြတော့ဒေတံယူဘူးသားမလို့ပြီးတော့ဒေတံကလည်းအောင်ဘူးသားလူတွေဖြစ်တဲ့ကြောင့်မလို့ရန်တော့မခက်ခဲတော့ဘူးအချင်းတစ်ခုလည်းရှိနေရဆိုပေမဲ့အချင်းတစ်ခုမရှိသေးဘူးဆိုတဲ့လူတွေအတိတ်ထဲနေမအောင်ဘူးသေးဘူးဆိုတဲ့လူတွေအနေနဲ့ဒီလိုမျိုးဖြည်းဖြည်းချင်းစီလေးနဲ့မှန်မှန်လေးဖျားရှိခိုးသွားလို့ရပါတယ်ဒါလေးလာပြောပြတာပါကျေးဇူးအများကြီးတင်ပါတယ်မနေ့ပြန်ကြလို့ရှိရင်တော့ pick ကပိုင်းလေးတင်ပေးပါမယ် thank you ပါ